ဒီတရား1986တရားဝင်လာတာ86အဲဇန်နဝါရီ4ရက်မှာတီတီတော့ဟိုဗဟန်းမြို့နယ်နှိုင်းကြီးမြေလို့တယ်လေဟိုမိုင်းတာခွင်းနဲ့မှာလေတော်နိုင်ပညာရေးရှိရမိုင်းတာခွင်းနဲ့မှာလို့တို့တော့အမတီတီလိုက်ကြီးမြေပြိုင်တော့မပထမဆုရတယ်အဲ့ဒါရပြီးတဲ့နောက်ဇန်နဝါရီ5ရက်နေ့မှာကားစားရိုက်တာအမတ်တရားပဲအဲဝင်ပြိုင်ဆိုပြီးအဲ့ဒီတုန်းကတီတီကလေးညောင်ဝေးပြီးတာဟုတ်ပါလားဟမ်စစောင်းနေရောဝေးပြီးတာအမွေးပြီးအဲဟိုအိမ်တော်တယ်လဲဝင်ပြိုင်လို့ရတယ်ဝင်ပြိုင်ဝင်ပြိုင်ဆိုတော့အဲ့ဒါဝင်ပြိုင်တာဝင်ပြိုင်ပြီးတော့အမတ်မထင်ပဲအဲ့လိုပေါ့ပထမဆုရအောင်